အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ပတ်ပြတ်တင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့ဆိုင်းဆရာမောင်သားချိုရေးသားထားတဲ့အနာဂတ်ဝကျများစွာစာအုပ်ထဲမှာအဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေချယ်ပတ်ပြတ်တင်ဆက်ပေးလိုက်ပါရခင်ဗျာအယောင်ဝယ်မဖြစ်သူတို့ဤအေယာမအမျက်ကြီးများယခုကျွန်တော်ရေးချလိုသည့်အကြောင်းအရာတချို့ကိုတခြားသောစာနယ်ဇင်းစာမျက်နှာများပေါ်မှာလေဟူနာတစအတီနာတစဆိုသလိုကျွန်တော်ရေးချခဲ့ထားပြီးသားဖြစ်ပါသည်ထို့ပြင်မန္တလေး FM Radio မှာလေအတန်လွင့်ဟောပြောချက်များအဖြစ်အကြောင်းတိုက်ဆိုင်တိုင်းကျွန်တော်အတန်လွင့်ခဲ့မှုဒီကိုဝန်ခံလိုပါသည်ယခုလိုအပ်သည်ဟုထင်သောကြောင့်ထို့အကြောင်းအရာများကိုထုံနှုတ်ဖြတ်တောက်ဆက်ဟက်ကပြန်လည်ဖော်ပြပါရစေကျွန်တော်ကိုယ်တွေ့အဖြစ်ပြက်ကလေး၄၅ခုမြတာပါဟုတ်တခါရှင်ကုန်မြို့အနော်ထာလမ်းမကြီးဘောကစာရေးကိရိယာလေးတစ်ဆိုင်မှာကျွန်တော်ပေါ်ပင် refill ဝင်ဝဲပါသည်ကျွန်တော်ရင်းအမြတ်တနိုးကန်ဆောင်သည့်ပါကာပေါ်ပင်တစ်ချောင်းရှိခဲ့ဘူးယာမင်းကုန်မြို့ဆိုသဖြင့်လက်မှတ်ထိုးယုံအရေးကြီးသည့်စာတိုးထွားကလေးများရေးယုံတုံးသည့်ချာကတနေ့တော့မင်းကုန်ပါသည်ကျွန်တော်ကဒီပေါ်ပင်ကလေးတဲ့သို့ပါကာ refill အစစ်ကိုပဲထည့်ခြင်းရာရှိမရှိဝင်မေးခြင်းဖြစ်ပါသည်ဆန်ရှင်ကပထမဦးဆုံးတရုတ်ပြည်ပြည် refill ကိုထုတ်ပြပါသည်ကျွန်တော်ကမကြိုက်ချောင်းခေါင်းခါပြရာသူကနောက်တစ်မျိုးထုတ်ပြပြန်ပါသည်အိန္ဒိယပြည်ပြည် refill ဒါကိုလေကျွန်တော်ကမကြိုက်နိုင်သူဖြစ်ရာဟင်အင်းရပြန်ပါသည်ဒီတော့ဆန်ရှင်ကသူစာရေးကိရိယာများကိုတည့်ရက်သွားအောင်နေရာချိုင်းကဩခမားကအစ်စ်ကိုမှလိုချင်တာကိုဟူပြောပြီးတိငိမ့်အေးချမ်းစွာပြုံးရင်ကလမ်းညုံပါတော့သည်အနော်ထာလမ်းမကြီးတိုင်းတင်းကြီးစိဘက်ကိုလျှောက်သွားဖို့ကုန်းသီးတဲ့လမ်းရောက်လျင်အထက်ကိုချိုးလိုက်ဖို့စာသည်ဖြင့်စိတ်ရှည်လက်ရှည်ကြီးကိုလမ်းညွှန်နေခဲ့ခြင်းဖြစ်ပါသည်ထိုနေ့ကသူညွှန်သောဆိုင်သို့ကျွန်တော်ဆိုင်မြင့်မြင့်ကိုလျှောက်သွားခဲ့ပါသည်ကျွန်တော်အလွန်လိုချင်သောပါကာ refill အစစ်ကလေးကိုလည်းဝယ်ယူရရှိခဲ့ပါသည်ဝန်ခံရလျင်ယခုအထိကျွန်တော်မမေ့နိုင်သောသူမှကျွန်တော်နှင့်ဘာအယောင်ဝဲမှမဖြစ်လိုက်သောအနော်ထာလမ်းမကြီးဘော်ကစာရေးကိရိယာဆိုင်ပိုင်ရှင်အမျိုးသားဖြစ်ပါသည်တခါကတော့နေထမင်းဆိုင်ကလေးတစ်ဆိုင်မှာဖြစ်ပါသည်ကျွန်တော်ကထိုဆိုင်ကလေးစီအမေသားဟင်းဝဲဖို့ရောက်သွားခြင်းဖြစ်ပါသည်သို့တော့ထိုဆိုင်ကအမေသားလုံးဝမရောက်ပါအန်ဝတ်စရာကောင်းသည်မှာဆိုင်ရှင်အမျိုးသမီးကြီးကသူဆိုင်တွင်ရှိသည့်ဟင်းလျာအမျိုးမျိုးထဲမှတစ်မျိုးမျိုးကိုဝဲသွားဖို့မတိုက်တွန်းမင်းဒါကအမေသားစားခြင်းလို့လားဟူသည့်စကားကိုမိခင်ယနေ့ပါအောင်ပြောရင်ကျွန်တော်လက်ကိုဆွဲလျက်ဆိုင်ပြင်ဘက်သို့ထွက်ကဟိုးဝေးတနည်းစီကအမေသားဟင်းချက်ကောင်းသည်ဆိုသောထမင်းဆိုင်လေးတစ်ဆိုင်ကိုလက်ညှိုးညွန်ပြခဲ့ခြင်းပင်ဖြစ်ပါသည်ထပ်စီ၍ဝန်ခံရလျင်ကိုဆိုင်ကအမေသားဟင်းမရောင်းတော့လေထိုဟင်းရနိုင်ရာနေရာသို့လက်ညွန်လိုက်သည့်ထမင်းဆိုင်ပန်းရှင်အမျိုးသမီးကြီးကိုလည်းဒီနေ့အထိကျွန်တော်မမိနိုင်ပါနောက်ထပ်တစ်ခါကြုံရပြန်လာကတော့အာကစားဝတ်စုံတွေချုပ်သောဆိုင်တစ်ဆိုင်မှာဖြစ်ပါသည်သူ့နဲ့ပဲသူ့ဒေသမှာတော့တော်တော်ကိုအောင်မြင်သောအာကစားဝတ်စုံဆိုင်ဖြစ်ပါသည်ကျွန်တော်ကရန်ကုန်မြို့ကနေအပြန်ဝဲယူလာတော့ပေါင်းမီရှိမှကျွန်တော်နှင့်ရှင်နေတော့ကြောင့်ဖြည့်ရန်ထိုဆိုင်သို့ရောက်သွားခြင်းဖြစ်ပါသည်ဆန်ရှင်ကကျွန်တော်ပေါင်းမီကိုတရုတ်တရားပဲဖြန့်ချီပါသည်တည်တည်ချာချာစဉ်းစားပြီးမှပေါင်းမီကကောင်းကြောင်းရန်ဖြန့်လိုက်တော့ပုံပြတ်သွားမှာကိုဆိုကြောင်းသူတို့ဆိုင်ကအာကစားဝတ်စုံချုပ်သည့်ဆိုင်ဖြစ်သည်ဖြင့်လက်ရကျန်းကြောင်းရန်ကုန်သို့ပြန်ယူသွားကပြင်တင်ကြောင်းဆွေဆွေနွေ့နွေ့ကြီးကိုပြောနေခဲ့ခြင်းဖြစ်ပါသည်ကျွန်တော်မမေ့နေမျိုးတစ်မျိုးကအာကစားဝတ်စုံစိုင်ပန်ရှင်ထူအမျိုးသားကိုကျွန်တော်မမေ့ဒီလိုအဖြစ်တဲ့တွေကိုတန်းစီကခြာရည်ရလျင်ကုန်နိုင်ပွဲရမမြင်ပါစာရည်သူကျွန်တော်မသာမဟုတ်ကျွန်တော်တို့စာပတ်ပရိသတ်တွေစီမလေးဒီလိုမျိုးတွေကတပုံတစ်ခေါင်းကိုရှိနေပါလိမ့်မည်ကျွန်တော်တရကဆောင်ခဲ့သည့်အဖြစ်ပြက်တွေကိုကြည့်လျင်တခုမှအယောင်ဝယ်မဖြစ်ခဲ့ဘာကာ refill အစ်စ်ကိုလိုချင်သည့်ကျွန်တော်နှင့်အတူပဲတင်သားသည့်စာရည်ကိရိယာဆိုင်ကလေးချမှဘာမှအယောင်ဝယ်မဖြစ်ခဲ့အမေသားဟင်းဝေသူကျွန်တော်နှင့်ရောင်းရံမရှိသောဆိုင်ကလေးချမှာဘာအယောင်ဝယ်မှမဖြစ်ကျွန်တော်ပေါင်းမီကိုဘာမှမလုပ်ပေးသည့်အာခစားဝတ်စုံဆိုင်နှင့်ကျွန်တော်ချမှာလေဘာအယောင်ဝယ်မှမဖြစ်သို့တော့ဒီရမအမျက်ကြီးများကိုသူတို့ရနိုင်ကြသည်ဟုကျွန်တော်ယူဆပါသည်သူတို့အပေါ်ကျွန်တော်ညှိသွားအောင်ညွတ်သွားအောင်ဘာမှမယောင်ဝယ်ဝယ်ဆောင်မှုပေးလိုက်ကြခြင်းပင်ဖြစ်ပါသည်ကိုစီတို့ရောက်လာသည့်စားတုံးသူကိုအချင်းဖမ်းမထားပဲ
တနည်းအားဖြင့်ပတ်စံရလျင်ပြီးစရန်သဘောမျိုးမထားပေဝင်ဆောင်မှုပေးလိုက်ခြင်းဆာဖ်လုပ်လိုက်ခြင်းပင်ဖြစ်ပါသည်ဒီလိုဆိုင်မျိုးဒီလိုရောင်းဝယ်သူမျိုးကိုကျွန်တော်မှသာမဟုတ်မြည်သည့်စားသုံးသူကမဆိုတတိယလိမ့်စားနေမိမှာအမှန်ပဲဖြစ်ပါသည်အကြောင်းတိုက်ဆိုင်လျင်ဒီလိုဆိုင်မျိုးရှိရာစီတို့တွားရင်ကျွန်တော်တို့ခြေလမ်းပြင်ကြမည်ဖြစ်ပါသည်တစ်ဆက်တည်းအမယ်ရနေသူတယောက်အကြောင်းကိုလည်းပြောပြလိုပါသည်အဝေးပြေးကိတ်ကလူတယောက်ကျွန်တော်မချွမ်းကျင်သောခီးစဉ်ဖြစ်၍အစောဆုံးကားကိုမေးမိပါသည်သူကရှင်းနိုင်ကားဟုဆိုကရောင်းထည့်လိုက်ရ6နာရီကပြီကောင်းဝင်နေရောက်နေသူကျွန်တော်တယောက်2နာရီလောက်ဆောင်းလိုက်ရပါသည်တကယ်တော့6နာရီတွေ9နာရီတွေ9နာရီခွဲတွေတခြားကားကြီးတွေကထွက်နေကြောင်းနောက်မှကျွန်တော်တည်သွားခြင်းဖြစ်ပါသည်တည်တော့ထိုကိတ်ကိုကျွန်တော်ရှင်သွားနှာခေါင်းရှုပ်သွားမိတာအမှန်ပဲဖြစ်ပါသည်သူကျွန်တော်စီကငွေ2000ရလိုက်ပြီအကြီးအကျယ်ရှုံးသွားပြီဆိုတော့ဒီမှာဒီပါလေစားသူတို့ကိအမတ်တစိကိုကြည့်ကကျွန်တော်ဘယ်တော့မှယုံကြည်၍မရတော့ရောင်းဝယ်ဖောက်ကားခြင်းဆိုတာပစ္စည်းနဲ့ငွေနဲ့လဲလဲယုံမြတာမဟုတ်စိတ်ကိုပါခြေတက်ချမ်းမြေအောင်ဝန်ဆောင်မှုပေးရသည်ဆိုခြင်းကိုနားလေသဘောပေါက်ကြပုံမရကျွန်တော်ကတော့ဘာမှအယောင်ဝယ်မဖြစ်လိုက်ပဲအီယာမအမျက်ကြီးတွေမြတ်သွားသည့်လူပုဂ္ဂိုလ်တချို့ကိုရှင်နေ့တိုင်းတတိယလေးရဲ့အရှိနေပါသည်